ညဝရီမြို့ရက်ကွက်နေပြည်သူအများပြားသည်နေမျိုးပြင်ရှိတင်ငန်းညီနောင်အပါဝင်ရွာသစ်နှင့်ဝေရှင်းကျေးရွာများမှရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ကြရသည်လက်ရှိတွင်ကျေးရွာထဲပြန်ဝင်ခွင့်ပြုသည့်ဖြင့်စစ်ရှောင်ဒေသခံအချို့မှနေအိမ်ပြန်ကြည့်သူများရှိကြောင်းညဝရီမြို့ခံတဦးကပြောသည်တိုက်ပွဲကြောင့်တင်ငန်းညီနောင်နှင့်အနီးအနားကျေးရွာအပြင်မြဝရီမြို့ပေါ်ရက်ကွက်အချို့မှဒေသခံအရသားပြည်သူအများပြားဘေးလွတ်ရာသို့တိမ်းရှောင်ခဲ့ရပြီးအိမ်ဆောင်မရှိသည့်နေအိမ်များအပြားဖောက်ထွင်းခံရပြီးပစ္စည်းများခိုးယူခံခဲ့ရသည်ဟုစစ်ရှောင်တဦးကပြောသည်အခိုးခံရတာကတင်ငန်းညီနောင်တရွာလုံးပဲဘာဖြစ်လဲဆိုတော့ဒေသခံတွေကရှေ့ရနေကအကုန်လုံးစွန့်ခွာရတော့လေတခိုးတွေအတွက်ကအခွင့်အရေးပဲတိုက်ပွဲမဖြစ်ခင်ကတည်းကသူတို့ခိုးတာဒီလိုတိုက်ပွဲတွေဖြစ်တော့တခိုးတွေသူတို့စိတ်ကြိုက်ပေါ့ဟုမြောက်ရီမြို့ခံတဦးကပြောသည်အဆိုပါပစ္စည်းလိုက်လံခိုးယူသူများသည့်ပစ္စည်းများသည့်လူချမ်းသာနေအိမ်ဖုံးဆိုင်နှင့်ကုန်စုံဆိုင်ကြီးများကိုပြစ်မှတ်ထားဝင်ရောက်ခိုးယူလျက်ရှိရာပစ္စည်းများဝင်ခိုးသည့်အပြင်နေအိမ်တွင်းရှိအိမ်သုံးပစ္စည်းများကိုပါဖျက်ဆီးမှုများလုပ်ဆောင်ခဲ့သည့်ကြောင့်လဲဒေသခံများကပြောသည်ဒီအချိန်မှာလူတွေဒုက္ခရောက်တယ်အဲ့ဒါကိုခွင့်ကောင်းယူပြီးသူများအိမ်မှာပစ္စည်းဝင်ကိုတဲ့တခိုးတွေကိုစောင့်ဖမ်းစီခြင်းနဲ့အခုဆိုရင်မြို့ကတိုင်းရင်းသားလက်နက်ကင်တော်လန်ရေးတပ်ဖွဲ့ထိန်းချုပ်နိုင်ပြီဆိုတော့ဒီတခိုးတွေကိုပြင်းပြင်းထန်ထန်ဖမ်းပြီးအပြစ်ပေးစီခြင်းနဲ့ဟုမြဝရီမြို့ခံတဦးကပြောသည်မြဝရီမြို့တွင်အကြမ်းဖက်စစ်ကောင်စီ၏နောက်ဆုံးကြံရှိသည့်မြို့ဆောင်တပ်ခြေလင်းတပ်ရင်းခလာယာနှင့်ရ85တပ်ကိုကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့မှယမန်နေ့တွင်အပီးသိမ်းပိုက်လိုက်ပြီးဖြစ်ကြောင်း KNU ကသတင်းထုတ်ပြန်ထားသည်လက်ရှိမျိုးရဲတွင်နေကြားဆောင်တပ်ဗတ်တစိတ်ဖြုတ်ထားသည့်ကရင်မျိုးသားတပ်မတော်တပ်ဖွဲ့ဝင်များမှမျိုးလုံးကြုံရေးကိုယူထားလျက်ရှိကြောင်းမျိုးခံများကပြောသည်တိုက်ပွဲကြောင့်တိမ်းရှောင်နေကြသည့်မြဝရီတင်ငန်းညီနောင်နှင့်အနီးနားကျေးရွာရှိလူနေအိမ်ဈေးဆိုင်နှင့်ဖုံးဆိုင်အများပြားဖောက်ထွင်းခံရပြီးပစ္စည်းများခိုးယူခံရကြောင်းဒေသခံစစ်ရှောင်များ၏ပြောဆိုချက်အရသိရသည်ထိုင်းမြန်မာနှစ်နိုင်ငံနယ်စပ်အတွက်ကုန်သွယ်ရေးအရေးပါသည့်မြဝရီနယ်စပ်မြို့ကိုတင်ပတ်ရရှိရန် KNU ဦးဆောင်သည့်တော်လန်ရေးပူးပေါင်းတပ်ဖွဲ့များကရခိုင်မလကုံခါနီးနှင့်အဓိကကျသည့်အကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်း3ခုဖြစ်သောခမရ355ခမရ356နှင့်တင်ငယ်ညီနောင်ဖြူဟာကုန်းရှိခမရ359အပါဝင်နောက်ဆုံးမျိုးဆောင်တပ်ဖြစ်သည့်ခမရ295တို့ကိုတိုက်ခိုက်သိမ်းပိုက်ရှင်းလင်းနိုင်ခဲ့သည်မျိုးကိုအပြေအဝမထိန်ချုပ်နိုင်သေးတော့လဲလုံခြုံစိတ်ချရသည့်အနေအထားရောက်ရှိပါကဒေသခံများ၏ပူးပေါင်းပါဝင်မှုဖြင့်မျိုးကိုအုပ်ချုပ်ရေးများချမှတ်ကလူကုန်ကူးမှုတရားမဝင်စီးပွားရေးလုပ်ငန်းများတားမြစ်ပစ္စည်းကုန်သွယ်မှုများမြို့တည်ငြိမ်ရေးတရားဥပဒေစိုးမိုးရေးပြည်သူဝန်ဆောင်မှုများနှင့်ကုန်စည်စီးဆင်းရေးလုပ်ငန်းများကိုအကောင်အထည်ဖော်လှုပ်ဆောင်သွားမည်ဖြစ်ကြောင်းလဲ KNU ဆိုသည်အလားတူနှစ်နိုင်ငံနယ်နိမိတ်တွင်နေထိုင်သည့်ပြည်သူများအတွက်လုံခြုံရေးတည်ငြိမ်ရေးနှင့်လူသားချင်းစာနာထောက်ထားမှုအကူအညီများရရှိရေးအတွက်အထူးအလေးထားလှုံ့ဆော်မည်ဖြစ်သလိုနယ်စပ်ဖြတ်ကျော်မှုနှင့်တရားဥပဒေစိုးမိုးမှုများအတွက်လိုအပ်သည့်များကိုလည်းပြင်ဆင်စီစဉ်နေကြောင်း KNU ထုတ်ပြန်ချက်တွင်ဖော်ပြပါရှိသည်ဆက်လက်ပြီး KNU အနေဖြင့်နယ်စပ်အခြေစိုက်ကရင်အရက်ဖက်အဖွဲ့အစည်းများနှင့်ထိုင်းနိုင်ငံအစိုးရအပါအဝင်ပြည်တွင်းပြည်ပမဟာမိတ်အဖွဲ့အစည်းများသက်ဆိုင်သူများအားလုံးနှင့်ချိတ်ဆက်၍ပူးပေါင်းလှုပ်ဆောင်ရန်ကြိုးစားလျက်ရှိကြောင်း KNU ကအသိပေးသည်ယနေ့ညနေတွင်လည်းအမှတ်နှစ်ချစ်ကြည်ရေးတရားတွင်ခိုးလုံတဆွဲနေသည့်အကြမ်းဖက်ဗမာစစ်ကောင်စီလက်ကျန်တပ်ဖွဲ့ဝင်များနှင့်တော်လန်ရေးတပ်ဖွဲ့ဝင်များနှစ်ဖက်ပစ်ခတ်တိုက်ခိုက်မှုများဖြစ်ပေါ်နေကြောင်းလည်းနေမြေကန်သတင်းရင်းမြစ်များကဆိုသည်မြဝရီမျိုးဆောင်တပ်ချင်းမြန်တပ်ရင်းခမရ295ကိုကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ရှင်းလင်းခဲ့ပြီးနောက်မျိုးကိုလုံခြုံစိတ်ချရသည့်အနေအထားရောက်ရှိရန်ဆက်လက်လှုပ်ဆောင်နေကြောင်းကရင်မျိုးသားအစည်းအရုံးဗဟိုကယနေ့ညနေပိုင်းတွင်ထုတ်ပြန်အသိပေးလိုက်သည်ယမန်နေ့ကမြဝရီမျိုး၏နောက်ဆုံးခံစစ်ခမရ295တပ်ရင်းကိုတိုက်ခိုက်သိမ်းပိုက်ရှင်းလင်းနိုင်ခဲ့တော်လဲအဆိုပါခမရ295တပ်ဖွဲ့ဝင်များမှထိုင်းမြန်မာနယ်စပ်အမှတ်နှစ်ချစ်ကြည်ရေးတရားတွင်စုတ်ခွာခိုးလုံတက်ဆွဲထားသလိုစစ်ကူစစ်ကြောင်းများလည်းအလုံးအရင်းဖြင့်စစ်ကြောင်းထိုးလာနေသောကြောင့်မြို့သည်လုံခြုံစိတ်ချရသည့်အနေအထားတွင်မရှိသေးကြောင်း KNU ကဆိုသည်မ
Nyawari Nyugu Lelu Masong Shong Ya Ye Dwe In A Yani Chi Di Ajan Pabba Ma Sik Gong Si Sik Gu Sik Jau Nya Gu Dolan Ye Pubang Da Pwe Baga Japhye Baisu Pietao Dai Khai Mu Nya Piu Long Ni Dole Nyugu Longjong Se Cha Ya Di Ani Tha Da Khu Ya Aung Sala Lo Song Dwa Ya Mi Pye Yue Pidu Nya Ni Pye Le Longjong Ye Dari Pye Ni Thang Dwa La Cha Yen Le Thu Pien Cha Dwin Dari Pye Pyo So Tha Di Kokorin Yawri Ja Insei Ji Di, Ibrie La Se Niyen Ni Nina Bainga, Ajan Pabba Ma Sik Gong Si Dema Nga Se Nga La Aukhan Si Chang Ga, Tan Che Ga Ga Ba Win, Si Yin De Mya Si Ni Di, Kokorin Yaw Ba Yi Le Gong Ji Yuan Niya Ba Win Ji, Ajan Pabba Ma Sik De Li Chang, Kin Thao Bian De Ni Chang Di Si Ya Di. และชีวิตอาจารย์พ่อพ่อมาสิกองสิเดสิกูสิจังตลาดีแลนด์เช่าเกี่ยงมีดาลุ่มยาวยี่เต็มรูปบ้างตอนนี้เด็กพ่อแม่เช็ดได้มีเช่นนี้มีจังอันนี้น่าเจียวสิที่ตาเขมยามาไปลุยยาดูจูดินทบีเต็งเช่าในจับบีหูจงรู้เนี่ยสิหน้าเชียงกงเจียวที่ตาเขมก็เปลี่ยวดีอาจารย์พ่อพ่อมาสิเดตั้งเช่ากาเรก้าในสีเหล่ากาเปียบีเจเน่อาจารย์พ่อพ่อมาสิกาเรเน่ตั้งเช่ากาเรก้าจงรู้ช่างพิอาเบกานี คู่ยีเล่กงยาเบยาวลานีเล่ก็เกรงกูเสกคนกูเวมลาและห้องเดมลาแล้วแต่อาชาแรงงานนี้ยาวรีเดมลาสุราโรมาตีเดบูและชีการโรเช็ดได้ไหมได้ป่วยหรือพิมพ์ไม่เชนีชีนีเล่ยาดารีเล่ช่างกงวีคู่เปลี่ยดีก็ยังปีเนตรินสกุตลาดีอาจารย์เปิบมาเสกกงสีเดมังอาเซงอาและเอาคันเตยมียาจงดูก็เกรงเนมีเดรินก็ยังมีดารุมยาวยีเดมโรปูบังมียากะเช็ดเอาได้แค่หมู่ลูกสองในจังดีดารินโตแลงยีปูบังเตตรินยีมียากะเปลี่ยดี อคูกะจ่าอินเสจีใจไม่เอาไปจงดูช่างพิอาไปนับบูทุกกูกูไปเอเสจังต้องคู่เล่ากะชัวรีกูเพียบีก็เกรงยาวรีจ่าอินเสจีกุนรีกูเปลี่ยนทิ้งจินีรามิวอาจารย์เปิบมาสิเดบกะสกุริทว่าลานีรามิดูกาเวียเดดุยการอจงดูช่างพิอามาเพียดได้นีรามิวรอสีนีเลหูสี่เนมีเดรียมีกะเปลี่ยดี มันนี่ก็กรีดีตาแข่งสิบสองหน่วยตัวเองเปลี่ยนจีเฉยหน่วยอาจารย์พันยามาสิกองสีดีฮิวเจอร์ชิชินเนตรงชาระเลี้ยวตีตัวเลยเลี้ยวการอพาแอมปิดดูเสียงกูปูทายาเลยส่วนใหญ่เรนนี่ทามูลุเจ็บบ่ปูทายาระบ่เจนากะเนเน่ปงเบราจารอใต้เนื้อเสียงเรามาเวทาไรเด แต่สงตัวตุ้มยาเรนลูจีบายเน่ลูเลบายเวมิวดาตงอูเน่มิวดมีเตอูปาวินบีเจนที่ไกตูเลอูอันเน่มิวดาเนอูโกพาแอนจีดูเซยงเน่ตังเลสเซยงเน่เดนทายากะเจมิวดาเตอูเน่มิวดมีเตอูมาเดตารินไตเน่เซยงเน่นากูตาเปลายจังเสฉางกุนีดูกะสับยอดีเชมันนี่กะสัวพิเศษพิบวายานียาดี นับแต่ไปพิบวาเจมิชีเวนี่เอเปียนดีเสฉางมียาโกยูเอเจชิชิพิชากเจมพิบีนี่ดีอพยศิบกะพิชาเจมพิจังอดีจามตียาจังดีตาเขมียากะเปลี่ยดีก็เกรงอยู่ยีเลกงเปตุนี่เอเปียนจีดีเสบิชางเยตามียาเชมันนี่นันนับไปงะทรงพิพิคัดได้ใครเขียนยาวีเลอูเตซงบีเลอูที่ใครเดียยาสีตัวจังเสฉางมียาโกนี่แกกุนีเปนิดูตัวกะเปลี่ยดี ยีเล่ก็มาในเว่เกี่ยงอยู่กันยังมีด้าสิยงจำฮะคนนั้นมีนาดูเวจีว่าตัวสิบเอลายาวเต็งเช้าในดีก็เกรดีตาแข่งโชว์มามีมีเนี่ยเองเปลี่ยนตัวจีเจนเว่ทรงเพียบพิชชาแข่งยาเจนพิจังอันนี้มาพอรู้ดีเสฉางกุนีเปิดดูตัวกับเปลี่ยดีตัวกับจะเจนกาล่าตัวเองกูแต่ชี้เปลี่ยนลงไม่เอร่าเปลี่ยนเนี่ยอะคู่รูปพิจตัวราเว่ตีตัวเรตุเลอูมาอันหลังตรงหลังเนาะเอ็มมาเว่มีอะไรอะไร แต่เราไม่ได้ลาลุยอะไรหูเสฉางกุนีดูกับเปลี่ยดีแม้สามีอดรีนยาวสีลาดีมีมาเสฉางยาดีอันนั้นจะชิจีเอเดรามาตั้งแต่เบสซาลแม่เพี้ยวิญญาณลาดูสีเดลูแต่เราเอาสีต้องยิ้มยิ้กูสั่นเลี้ยเพี้ยเพี้ยกูกับวิญญาณลาดูมีอะไรสีจังตียาดี และสิสัววานในสัญญาเมียรินท่านจะมารับมาลงจงยึดเจ้าสัวชาทับีแต่ถ้าเอาสิแต่ยามวันแล้วจะมาตั้งสิวิญญาณลาดีสิเบี้ยเฉาเมียกูเลยแต่ยามวันพิสิปาวิมุชิมิสิสิเบี้ยหนาวท่านนั่งเงินเดือดวิ่งกุ้งไปเจนสิจังเลยสิเฉาเมียกับเปลี่ยดีเห็นนี่นั่นน่ะไปหนุนท่านมีมาเนื้อเนื้อนั่งเงินชิจีดราสิก้าวคงกินเนื้อเมียรินท่านนั่งเงินสุยาอีดูวันจีจูเลพีนั่งเงินใจวันจีเลพีตีเป็นบริการลายเอาจิสูบีนี่เลยเชนุ่มแม่ต์
ချစ်ချည်ရီတရာရှိနေဆက်အဝင်ကိန်းနှင့်ချစ်ချည်ရီတရာကိုလည်းတွားရောက်ကြည့်ရှုခဲ့ကြောင်းဒေတာတွင်ထိုင်းသတင်းမီဒီယာများတွင်ဖော်ပြထားသည်နိုင်ငံသားရေးဝန်ကြီးပန်ပရိကမဲဆောက်ခရိုင်အုပ်ချုပ်ရေးမှူးခရိုင်ရဲ့တပ်ဖွဲ့ထိုင်းတမရုံနှင့်ဌာနဆိုင်ရာများနှင့်တွေ့ဆုံကာနေဆက်အခြေအနေနှင့်ပတ်သက်၍ဆွေးနွေးပြောဆိုခြင်းလည်းရှိကြောင်းသိရသည် ညဝရီမျိုးတွင်နောက်ဆုံးကြံခဲ့သည့်အကြံဖက်စစ်ကောင်စီ၏မျိုးဆောင်တပ်ခြေလင်းတည်ရင်ခလာရနှင့်ရ95ကိုယမန်နှင့်နံနက်ပိုင်းတွင် KNU နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့ကအပိတက်သိမ်းပိုင်နိုင်ခဲ့ခြင်းဖြစ်သည်။လက်ရှိတွင်ညဝရီမဲဆောက်မြို့ကိုဆက်သွယ်ထားသည့်အမှတ်နှစ်ချစ်ကြည်ရေးတရားကိုယာယီပိတ်ထားတော်လဲအမှတ်တချစ်ကြည်ရေးတရားကိုမူပုံမှန်ဖွင့်လှစ်ပြီးအကြံဖက်စစ်ကောင်စီ၏လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူအင်အားဝင်ကြီးဝန်ထမ်းများက နေဆက်ဖြစ်ကျော်လှုပ်ဆောင်ရသည့်လုပ်ငန်းစဉ်နှင့်ပတ်သက်၍ပုံမှန်လှုပ်ဆောင်လျက်ရှိကြောင်းသိရသည်။ထိုင်းနိုင်ငံနေဆက်မဲဆောက်မျိုးဘက်သို့ရောက်ရှိလာသည့်ထောင်နှင့်ချီသောမြဝရီမျိုးခန်စစ်ဆောင်ပြည်သူများသည်လက်ရှိအချိန်တွင်မြည်သည့်အဖွဲ့အစည်းထံမှအကူအညီမရသေးပေစီစဉ်နှင့်သာနေထိုင်စားတောက်ကြရသည်ဟုမဲဆောက်မျိုးခြေဆိုင်မြန်မာရွှေ့ပြောင်းလုပ်သမားအရေးလှုပ်ဆောင်သူများကပြောဆ
ဖုန်းကြီးကြောင့်လေးကြောင့်၌ထားရှိနေဟုမဲဆောင်မြို့ခရိုင်အုပ်ချုပ်ရေးတာဝန်ရှိသူဘက်မှပြောဆိုထားတော်လဲလက်ရှိအချိန်တွင်မဲဆောင်မြို့အတွင်ရောက်ရှိလာနေသည့်မြမဆစ်ဆောင်များမှမိမိတို့အစီအစဉ်ဖြင့်သာနေထိုင်ကြရသည်ဟုလိုက်ပါကူညီဆောင်ရွက်ပေးသူများကပြောသည်။